ကုန်ရောက်ပြီတဲ့ငေါ့ကြာကြာနေမှတစ်ခေါက်ဖုန်းဆက်တယ်ဟမ်မဟုတ်ဘူးလားအေးဟိုအယူနာကောင်ကနင့်ကိုကြောင်စီဝုလုံနေတာကိုမင်းကตายရနေတယ်လေပြီးတော့ငါမြန်ကုန်ရောက်တော့နင်ကောက်ကောင်းမွန်မွန်အဖတ်လုတ်သလားအခုမှလာပြီးအထာပေးတယ်လို့ဘာလို့လာမလို့